အားလုံးမင်္ဂလာပါကျွန်တော်ကခိုင်စီစံကနေကိုဆိုပါတယ်ဒီစီစံကိုနွယ်စရာတောင်ဌာနကနေတောင်ဆက်ပြီးနေကြပါအကျွမ်းတက်တက်ပါဘုဒ္ဓတော်မင်းနဲ့မှာလူမျိုးအသိဆုံးခါရတယ်မေမောင်းမဲပေါက်ကွေးမှုကျတယ်လို့ဝေတဲဖေးကဆွန်ဆန်းခါဝင်နေပါတယ်နောက်ဦးမဆိုင်တောင်ဘုရားမှာရှိရအနေအားဆက်မရမှာကြောက်စာတယ်ကဘာမှမခုမရှိနိုင်ဘူးကြောက်စာဖရဲရဲ့အတွက်တမိုင်းမှာတန်ဖိုးအရှိဆုံးကြောက်စာဖရ
ထွားရေလူတယောက်ပို့ထွက်လာပါတယ်ဘုဒ္ဓတော်ငွေနဲ့မှာလူလျောက်တည်ဆုံခါရတယ်မေမုံမိုင်းပောက်ကွေးမှုကျူလန်သူကိုရေကစုံစဲထားဖွင့်နေပါတယ်ဘုဒ္ဓတော်ငွေနဲ့ကရှင်ဟောသမိုင်းဝါ31ဘုံပထွတ်တော်ကင်းနာကကာလမထက်မှာဒီဇမလာခါဝဲနေညာကိုနာရီကျော်လောက်မှာမေမုံမိုင်းပောက်ကွေးခါစာဖိုက်ပါတယ်အခါပိုက်တဲ့နေရာမှာပယ်စီနေတဲ့ cycle တစ်စီးနဲ့အတူအနောက်မှာလူများပွေရှောင်ပြီးတည်ဆုံနေကြကိုတွေ့ရတယ်လို့ဒေတာခန့်ကြည့်ရအောင်ရှယ်ဝဲမူတီကပြောပါရဲ့တည်ဆုံလူတီစာဇာတူရောဖိုက်တဲ့ဆိုစာကိုမတရားသိလို့လေဒေတာအာနာပိုက်တီကပြောပါရဲ့မိုက်ပောက်ကွယ်မုံကအနယ်လေးပဲလောက်ရှိရတော်တော်ဖိုက်ပွားခါပြီးကအခါပိုက်တဲ့နေရာမှာမိုက်ထောင်ထားတဲ့ပြည်စစ်ကရိယာတီကိုလေတွေ့ရတယ်လို့မျက်မှောက်တီကပြောပါရဲ့ဒေမူးနဲ့ပတ်သက်ပြီးကဆယ်ဆက်တော်ခန့်တီကိုရေတက်ဖေးကစုံစမ်းနေပါရဲ့ဒီဖဲဆက်ခဲခပေးရင်တော့ဒီဇော်ဝါလာခနေဝဲနီညာမှာဘုရားတော်မျိုးနဲ့မှာညာစင်နာရီကနေငော့နာရီအထိညာမထွေးရအမိန့်ကိုလေးထုတ်ပြန်လိုက်ပါရဲ့။ဘာဦးမျိုးခြေတော်ဖရားမှာရှိရဲ့အာနန္ဒဆန္ဒရာမွန်ကြောက်စာစာကဘာဘာမခုမရှိနိုင်ပဲကြောက်စာဖရားရဲ့အတွက်တမိုင်းမှာတန်ဖိုးရှိဆုံးကြောက်စာဖရားရဲ့လို့တမိုင်းပညာရှင်မောင်ဖူကွီတဲ့ကျန်ကပြောပါရဲ့။တန်ဖိုးဆိုတာကြောက်စာတန်ဖိုးဖြတ်လိုက်ရင်နောက်ခုမရှိနိုင်ဘူးဒီပင်ကြောက်စာဒီဒေတာဒီပတ်ဝန်းကျင်မှာဒါမျိုးဥပ္ပယမှာကျွန်တော်တို့ခလောက်ဖြစ်စံကြောက်စာနဲ့ဆန်နဲ့ဘယင်းနဲ့တက်ပြပါတဲ့ဒီ900ရှိမှာကြောက်စာအင်မတန်မှကို6ပါးလေးကြောက်စာဒါကြောင့်ဒီကြောက်စာတန်ဖိုးရခိုင်နယ်အတွက်တော်လည်းကောင်းမြန်မာနိုင်ငံအတွက်တော်လည်းကောင်းဒီကပားအတွက်တော်လည်းကောင်းဒေတာခုလို့အတွက်တော်လည်းကောင်းတန်ဖိုးမတက်နိုင်တဲ့ကြောက်စာအာနန္ဒစန္ဒရာကျောက်စာရဲရခိုင်ပြည်နယ်မြောက်ဦးမြို့ကဆိုင်တောင်ဖရမှာရှိပြီးကအမရကိုဘီခနိုင်လာမနဲ့အနည်းနှစ်ပေနဲ့လေးလာမလောက်ရှိပါတယ်ဒီကျောက်စာကိုအီဒီရှိုင်ရာဇူးမှာဝေတာလီခိုင်ဘရွန်မွန်ဖရိုက်တဲ့အာနန္ဒစန္ဒရာမွန်ကရီထိုခါဆိုပါကျောက်စာထဲမှာအာနန္ဒစန္ဒရာမွန်ဤကောင်းမှုလှုပ်ထဆော်သည့်ပရီသူရောတော့ဆောင်ရောရှာတီနဲ့ရှေးရခိုင်မွန်ဆာရိုဤထွန်ရှာရီအကောင်အရာတီကိုတာကတဘာသာနဲ့ရီထိုထားပါတယ်ဒီကျောက်စာရဲမြန်မာနိုင်ငံမှာအစောဆုံးကျောက်စာတစ်ဆယ်ဖရိုက်တဲ့လို့လဲလီလာသူရောကပြောပါတယ်လာရှိမှာဒီကျောက်စာကိုကဘာအမွေတိုင်းစရွန်ဝန်နိုင်ရီအတော်လဲအစိုးရနဲ့ပညာရှင်တီကရူဇာနေခဲ့ပါတယ်ဘရီခါရီမေလာသုံးစီရာနင်းကတောင်ကိုရီးယားနိုင်ငံဂွန်ဂျူးမြို့မှာကျွန်ပါခရီမက်တဲအမွေနိုင်မြတ်ဆိုင်ရာအာရှပစိဖိတ်ကော်မတီအစည်းအဝေးမှာဒီကျောက်စာကိုဒေသအစွန်ယူနက်စကိုမက်တန်အမွေနိုင်အဖရိုက်စရွန်သွန်ထပြလေးဖိုက်ပါရယ်ကျွန်တော်မန်ယူကျော်ပါရခိုင်ပြည်နယ်မှာဒညာဝတီပဲကတင်ကိုထောက်ဝယ်နေရဲမြန်မာနိုင်ငံပဲကတင်အကန့်အသေးအဖွဲ့ဝါဒုတိယဥက္ကဋ္ဌဆရာကြီးဦးအောင်ရှိုက်ကိုရေကျင်းမှုတက်ကတော်ကဒေါက်တာဝေရှိမောင်လို့ပေါ်ရှိပါရယ်ဘုံတော့ကျွမ်းနေကျောက်စိတ်ရခိုင်ပြည်နယ်မှာဒညာဝတီပဲကတင်ကိုရခိုင်မြန်မာအင်္ဂလိပ်သုံးဘာသာနဲ့နိုင်စင်နိုင်တိုင်းထုတ်ဝေနေရယ်မြန်မာနိုင်ငံပြကတိအကရင်ဘေးအဖွဲ့ဒုတိယဥက္ကဋ္ဌဆရာဂရီဦးအောင်ဆိုင်ကိုဒီဇင်ဘာလ20ခန္ဓာရနေ့မှာရန်ကုန်တာကသိုလ်ဘွေနွန်တဘွန်ခေမမှာဒေါက်တာဘွေပြီးဖို့ရှိရယ်အကောင်ညင်ကျမုံတာကသိုလ်နဲ့မြန်မာနိုင်ငံပြကတိအကရင်ဘေးအဖွဲ့ကတာဝန်ရှိသူတို့ကဒီဇင်ဘာလ3ရက်နေ့မှာစားသွေးအကောင်ကရလာရယ်လို့ဆရာဂရီဦးအောင်ဆိုင်ကပြောပါရယ်စားဘေးကိုဖုံးထုတ်တဲ့နေခတ်ဘေးတန်းပညာတိအနှိမ့်ဆိုင်နေတိုင်းဝါဆိုဝါကလာထတဲ့ငန်းဒီမမရအောင်အင်္ဂလာချင်းဒီဝင်တာနှိမ့်ဆိုင်နှိမ့်တဲ့ခိုင်မာမာအင်္ဂလိပ်သုံးပါးသားတို့ကိုမိရာနှိမ့်ဆိုင်နှိမ့်တဲ့ဖို့တုတ်တွေဆိုရင်အစိုင်းလာမပြတ်အောင်ဆိုပြီးကြီးအတွင်းနဲ့နေကြတာရဟန်းစံကားတို့ပါနေတာဝါဆိုဟုတ်ကဲ့သံဃာအကျက်တိုက်ကြဖို့ရဲ့ဒီနေ့ပတ်သက်လို့ရပိုင်ရဲ့ရဲ့နဲ့နေကြတာတို့ကိုအနှုတ်ပညာပါဆိုဟုတ်အနှုတ်ပညာဦးစီးမှာနေနေတာဘူးပြီးတွေဘယ်လိုယူဆတာတွေပေါ့စာပေပညာရှင်တယောက်လေးဖရိုက်တေဆရာဂရီဦးအောင်ဆိုင်သောစာပေပညာဗီဒွန်နာခဲပညာပရဂတိပညာနဲ့စီပညာတီကိုစင်နိုင်သားလောက်ကနေစာလို့လေးလာခါသောဖရိုက်ပရီကေ1960ခရခုနိုင်မှာမြန်မာနိုင်ငံပရဂတိအဖွဲ့မှာပါဝင်ဆောင်ရွက်ခသူဖရိုက်ပါရယ်ဇက်ကလေးခိလာရီပေါ့အတုံးဝိုင်းလာအနောက်ယူဖို့အချိန်တော်တော့နေရအရင်ပဲအချိန်ကလာလို့နောက်ဆုံးအနေနဲ့ပေါ့သူတို့ရှိမြောက်အနေနဲ့နိုင်ငံတို့ကပြုဝင်ဆိုတော့လေကိုတို့ရခိုင်လူမျိုးအင်းနယ်လေးဝမ်ရဝမ်းစာရှိတယ်ကိုရိုနယ်လေးခုံယူတယ်တိမ့်ပေအတွက်လူမျိုးအတွက်မြန်မာပြည်အတွက်လေးငါတို့နေကနာလူမကင်ကတိမှာလောက်ခတဲ့အတွက်အီလိုအိမ်ရှိမောက်တယ်ဆိုပြီးကိုအတွက်ပါကိုတို့လူမျိုးအတွက်ပါပေါ့အလုံး
ဒီနေ့ကျွန်တော်တို့ရဲ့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 ဒီနေ့ကျွန်တ
ဒီအစုနဲ့ဒုတိယဆုနှစ်ခုကိုရရှိခဲ့ရဲအဲမွန်းတွေကကွန်မြူနီထွန်းကိုကွန်ပူပွဲပြုလုပ်ပြခဲ့ပါတယ်။အမွေပြည့်ပြည့်လုံးလုံးတာဒီပြည်ပညာကျွန်တော်သူများနိုင်ငံဒေဂုံဘူဘွေကိုအဲမွန်းတွေကထွေထွေအုပ်ချုပ်ရေးမှုယုံမှာဒီဇင်ဘာလ2ရက်နေ့ကအဲမွန်းတွေကဌာနဆိုင်ရာဒီလူမှုရေးတက်ကရွန်လှုပ်ရှားသူဒီနဲ့စီဝရီလုံငန်းဆောင်ရူကပြုလုပ်ပြခဲ့ဆိုဖိုက်ပါတယ်။လက်ဆို
ဒီကနေ့ကျွန်တော်တို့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 
กูมีหน่อยทวนขอเนซูซอบริคารินนายลอกกะเนลีเอเบียนชีติโกซวนอุติทองมงโกซาโลลุลละคาซอไพบาเรยองกาลาตะชาวอคาอคีติเนเปวันจองรุยหลองปรองมงเดนโกอเมริกาเพรเซนคาราเรลุซอบาเรอดิกะอะเทคคืออะซาเลซูเกลูรีเยอะอเมนมานิปิญญาซออเมนมะโหเวเนลุลุเฟดามะรามวยเมยะงวยพุ่งเนยีบันอเมนดิเนตะคาเดเลหลองตุงตุงเน ကောင်းဝင်ခြင်းအနေနဲ့ကတော့ကျွန်တော်ခံရပါတယ်။ညာတော့ကျွန်တော်ကလည်းတော့ခါတဲ့ကမြက်ခွဲပြောင်လူတိဆိုတာတော့ခေါင်းကလုံးမဆက်ပဲ။အခုပိုင်းအမ်လို့နေမှာအဝိထိန်လျင်ပြင်ရှိကိုပထမဦးဆုံးဆွေဦးတီထွန်သူနေပညာချောင်းတယောက်ရှိလာစော်ရဲအမ်လို့နေတခုတည်းအတော်မဟုတ်ပဲရခိုင်တပရီလုံးအတော်ဂုံယူစရာကောင်းရဲလို့လေသူ့ကိုဂုံပလူခါရဲလူတိကပြောပါတယ်။ကျွန်တော်မင်ဦးကြော်ပါ။ ไซเดโมกาอะเดคไนเซมานะอะเทตะเกษะเรซะอาเซียโกดิซามาลาโกเรดินีนินคาตะนารีนาไซเดโมกาไกเบพุงจีจอมมาปูโซกะโดเบปุลลาลาโกชิบาเอซาเบอะมากริญญาอิเทตาตวไทเบตวอะโจปุลุคาเรซาเบดีอะปอมมาซาเบกงตะมารีกงปัญญากงดีโกอะเลทาบรีเกจโนเราบุทธะบาตา အဆိုင်လာရခိုင်ရိုးရာအဆိုင်လာအတိုင်းနာရိုးစာနိဝါဒိုစာပူဇာစာဆိုမင်္ဂလာတီးကိုလက်ကန်ထားပြီးကပူဇော်စာလေးဖိုက်တယ်အရာတစ်ခုကဆိုကဒီပိုင်းအသာကရင်းကအတိုင်းရှည်တီးကိုစူးစေးပြီးကပြီးဆုံးလိုက်ကပူဇော်လိုက်ကအပန်းအနာကရခိုင်စာဘီဖွင့်ဖို့မောတော့တဇူးတလေးတွေ ဖိုက်ပြီးခေဟိကိုတပေါင်းတစ်စည်းလာဖို့အတွက်လေးဖိုက်တယ်အရာတစ်ခုကဆိုကဒါပေမဲ့ဒီအိုဝါဒါတီကိုရရှိရတဲ့အတွက်လူတွေတေးအတွက်ဆောင်းရှောင်းရန်တီးကိုသိပြီးခေအနာကဲဇာပေဖွင့်ဖို့မူလန်းကောင်းမှာအောင်မှာလုံးစီချောင်းရယ်အောင်မှာအောင်မှာလက်စီချောင်းရယ်ဆိုတာသင်ကဆောင်းရခံဖိုက်ပါတယ်အဲစကီစာပဲနဲ့လုံးစွာတို့ဟာ ကောင်းမလားရေငါတို့မလေးဘုရားဘာသာဆိုင်လာတာဝါကျွဲရောသံဃာရောမနင်္ဂနာဟုတ်မလားဆရာမင်းဖားတော့ကိုစကီစုလို့ကတိုးတွေအဆိုင်အလာဘုရားဘာသာဆိုင်လာကောင်းသောဆိုင်လာတခုရှိမလားရေအခုလေနင်္ဂနာတူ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 နေပြီလားဇာတိဆရာတော့ဘာလို့အစဲတော်ပြန်ပူဇော်ဆွဲကားတော့ကမတူရစင်အခုတကဆေးလုံးနင်္ဂနာနဲ့ကိုတော့စာပေဝါစနာရှင်တိကပြဆရာဆာရိဆရာတော့အားလုံးလေ အစိုင်းဝဒီကအိနာစူးလို့လောက်ကတိဆိုတော့ကတော့ကောင်းကောင်းကောင်းမင်္ဂလာတခုမလားရေနော်ဝမ်းပုတ်တယ်နော်ဘာလဲမလို့ဒီဝမ်းလေးစာရေနော်ငွေလေးအစိုင်းဆက်အစိုင်းဆက်ဖိနေပူဇော်ဝင်တာစာတော့ကဆူတောင်းနေနေတာကလောင်တချောင်းကိုဆုတ်ဆုတ်ကင်ပြီးခဲ့ဘဝမှာဇာအမေအတွေ့ငလေးမမျောလုံးမီအမျိုးသားလေးလုံးမီအေစာရေးစာအိုတီဟုအတအိုလူတီးခဲ့ပူဇော်မကောင်းလားဆိုတော့မေချာနဲ့အခုလူမေတူတာ ဝန်ကူပြီးလို့တော့အလင်းတရားဝဲမောက်ဖို့ကောင်းတယ်ပြည်ပြည်ခိုင်စာမကားလေလိုင်းလို့တော့ပို့ထိုးပါလေစာမကားပို့ထုတ်ခဲ့လို့မှာပါပူဖိုက်တဲ့တော့နဲ့တာလို့တော့ဝဲစာပြီးပြောမိပါတယ်နောက်နှိုင်းနောက်နှိုင်းမှလေလူငယ်တေးတဲ့ခိုင်လူငယ်လေးစီလုံးပြီးအပိုင်အမျိုးသားတွေတခုခုထိသိမ်းလာခဲ့ပါသေးလို့စာမကားထူတမင်း
ခိုင်းနေတဲ့အစောအဖွဲအတွင်းမဟုတ်ကိုဖေ့စ်ဘွတ်ထဲမှာဝေဖန်လို့ထောင်ခါလာရှာမဲ့ခံထားရတဲ့ဥအောင်တဲ့ဝေစားထောင်ခါနဲ့ပြန်လို့လွယ်မလာပါပဲဥအောင်ဝေစောဒီဇင်ဘာလခဏရနေ့မိုးထားကိုနာရီလောက်မှာစိုက်တွေ့ထောင်ခါနဲ့လွယ်မလောက်လာဆိုခိုင်ပါတယ်ကျွန်တော်တို့တရှိုးကထောက်ကလွတ်တယ်လို့ပြောကြတယ်ကျွန်တော်ထောင်အကျင့်တော်ကလွတ်တယ်လို့မယူဆဘူးခင်ဗျမတရားဆွဲဆွဲဖန်စီရှု
ဥအောင်ဇင်ဝေစောအယောင်ရခိုင်ပြည်နယ်စူရာဖွေအတွင်ရေမုံဟောင်းဦးတင်မောင်ဆွေကို Facebook ထားမှာဝေဖန်ခါရီပိုင်ဒေါက်တာအေမောင်ရွန်ဆိုင်နီရာရီမုံတီအားလုံးကိုခရီးဖြားပြီးဖို့ရှောက်လေးရှောက်ကိုပရီနေတရလွတ်တော်ကပါလဲလိုက်စွန်နဲ့ပက်သက်ပြီးကေ Facebook ထားမှာဝေဖန်ခါပါရယံဂရောင်းသူကိုပရီကရီဇွန်လာထိမှာဖန်စီအရေယူပြီးကေစိုက်တွေ့မှုနေတရယုံကအော်တိုဘာလာ20ခရာနီမှာထောင်းခရောက်လာရှာမဲ့လိုက်ကြပါ Lugu pensi shonong kari shora digo ba teto amin shame lai di eto Nizambala khanayani ma lwera sibri ge pren lwela sole phai pare Lugu dara sui tari lu digo zu ne ne dara pren sui tari kisa go Makra kong ubadi grang ara salu lo sang la po lo le u ang zen wega su pare Chino go le tayu lo lo guma Sudu nyo le tiya yung le Yazi raji amu wa me ngaya kusi kone ngaya kusi shi ya Tuti au shoye uzi ta na Sudu nyo le au shoye lo uso de su ye ये खाई पीने ये सोया पुरे लता न्यूज़ आये मु उस समय दूने अतुल्य अवश्य उसी टाइम का ये नसी बोलूँगा ये कुछ उन्हीं में आओ दो लेकिन तब ये लुप्पोगो सहया लुले मुने पोगो सहया लुशु मुगो कागो बी उड़े पंगा तस्या त्यासुरा तुझे शिवारी करना सदैव माला सिद्धि अनेका चुनाव त्यासुरा उड़े Wanita itu aku bego, pihuku pihai bodoh, asal siapa yang kaya itu pihai lebih cenderung tunggu si mana kena. Uang saya macam apa? Dalam ini mah usang presidari, rakan usang parti ni pun bang berikan, rakan prenai, rakan dunia itu juga salus sahala boleh lulus sebari, cenderung ni juga apa? Di depan, jangan lihat sebenarnya orang datang sehari rakan sisa, di mana bising kabar dia, di sisa itu, pasien dalam ni ni dah. မောထားခနေတာရေးစင်ကမင်းနဲ့မျက်စိပဲကိုနိုင်ရေးစင်ကမင်းနဲ့မှာပုံမဲ့ထော်လို့ပြနေပါတယ်။စောင့်မြေကိစ္စအပိကတဲ့မိဘပေသူကြီးကောင်မွန်မအားလုံးကိုကျေးဇူးများကြီးတောင်းရှိပါတယ်။နောက်တစ်ပတ်ဒီနေ့တင်ရှင်းခါပါလေ။ပြန်လည်ဆုံတိကြပါမယ်။